Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန့်နဲ့ကြောက်နေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမဒီနေ့ပြောပြတော့မှာတော့ဒီလိုပုံမျိုးလေး original ပုံလေးကိုဒီဘက်ကပုံလိုမျိုးလှတော့လို့ပြပြတော့မှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတစ်ပုံတောက်ယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်မိမိမဲ့ပုံကိုကလစ်လေးချပြီးတော့ open ကိုနှိပ်ပြီးလိုက်ပါဒီမျိုးလေးရလာပြီဆိုလို့ရှိရင်တော့ crop tool လေးနဲ့ရင်သုံး site ချိုးပါမယ်ချိုးပြီးတော့ရှင်တော့ဒီပုံလေးကို control ကျင်တဲ့လေယာပွားလိုက်ပါမယ်လေယာပွားပြီးတော့ရှင်တော့ window ကနေပြီးတော့ channel blue ကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင် rectangular မှာ ခွင့်လေးယူမယ်ပုံတစ်ခုလုံးကို select မှတ်ပြီးလိုက်ပါမယ် select မှတ်ပြီးတော့ရှင်တော့ RGB color no sorry edit ကနေပြီးတော့ copy keyboard ပေါ်ဆိုရင်တော့ control C ကိုလည်းနှိပ်ပြီးလို့ရပါတယ် copy ပြီးတော့ဒီမှာ RGB color ကိုလာမယ်လာပြီးတော့ရှင် layer edit ကနေပြီးတော့ paste keyboard ပေါ်ဆိုရင်တော့ control V ကိုနှိပ်ပြီးလို့ရပါတယ်ပြီးတော့ရှင်တော့ normal နေရာမှာ multiply ကိုရွေးပြလိုက်ပါမယ်ရွေးပြီးတော့ရှင် control E နဲ့ပေါင်းပြလိုက်မယ်ပေါက်ပြီးတော့ရှင်တော့ control ကျင်တဲ့လေယာပွားပြလိုက်ပါမယ်လေယာပွားပြီးတော့ရှင်တော့ back click ထောက်ပါမယ် back click ထောက်ပြီးတော့ convert to smart object ကိုနှိပ်ပြလိုက်ပါမယ်နှိပ်ပြီးတော့ရှင်တော့ filter ထဲကနေပြီးတော့ other hyper 3.5 ထားလိုက်ပါမယ်ပြီးတော့ရှင်တော့ OK ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တပိတ်ကလေးနှိပ် 7.0 OK လေယာမတ်တက်ပါမယ်လေယာမတ်ဘယ်တူလေးယူလိုက်မယ်အရင်ဆုံး filter တွေကနေပြီးတော့ hyper လုပ်ပြီးတော့မှ normal နေရာမှာ highlight ကိုထားလိုက်ပါမယ်ထားပြီးတော့ရှင်တော့ double click နှိပ်လိုက်ပါမယ်နှိပ်ပြီးတော့ရှင် video နေရာမှာ 7.0 ထားလိုက်ပါမယ်ပြီးတော့ရှင်တော့ OK ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ control E နဲ့ပေါင်းလိုက်ပါမယ် control E နဲ့ပေါင်းပြီးတော့ရှင်တော့ညလေးမှာ gradient map ကိုယူလိုက်ပါမယ်โอเคဒီကာလာမှာကြောင့်အဖြူရောင်လေးထားလိုက်ပါမယ်new normal နေရာမှာတက်ကန်နှိပ်ပြလိုက်ပါမယ်ပြီးတော့ control E နဲ့ပေါင်းပြလိုက်မယ်ညနေမှာ select color ယူလိုက်ပါမယ် red နေရာမှာ white ကိုရွေးလိုက်မယ်control E နဲ့ပေါင်းပြလိုက်ပါပေါင်းပြီးတော့ရှင်တော့နေရာလေးကို control ကျင်တဲ့လေယာပွားလိုက်မယ်လေယာပွားပြီးတော့ရှင် brush sorry brush tool လေးယူလိုက်ပါမယ်ယူပြီးတော့ရှင် exposure မှာ10လောက်ထားလိုက်မယ်ကာလာကြအဖြူအောင်ပဲထားပြပါမယ် pointer set ကိုကြာ keyboard ပေါ်ခွင့်စားခွင့်လေးနဲ့ကြီးတိလုပ်လို့ရပါတယ်
လိုပုံစံလုပ်ပြီးတော့ရှင်တော့တိုက်တူလေးယူပါမယ်ဒီကောလေးရနှစ်ခုကို Ctrl E နဲ့ပေါင်းပြလိုက်ပါမယ်ပေါင်းပြီးတော့မှမိရစာရေးမဲ့နေရာမှာကလစ်လေးချလိုက်ပါမူတူလို့ယူလိုက်မယ်ယူပြီးတော့ရှင်တော့အော်တာလေးပြီးတော့ဆွဲလာလိုက်ပါမယ်တဒန်းနဲ့ကြောက်ရှေ့ကိုဖိထားပါဒီမှာကြည့်ပြီးတော့ရှင်တော့ဒီမှာဂိုင်းလိုင်းလေးတန်းလိုက်ပါမယ်မူတူလေးကိုလာလိုက်မယ်ဒီဘုတ်ပေါ်အဲရိုမြန်းလေးနဲ့လည်းဆွဲလိုက်လို့ရပါတယ်ပြီးတော့အရင်ချပြီးတော့ရှင်တော့အမှန်လေးကိုချစ်ပြလိုက်ပါဂိုင်းလိုင်းလေးကိုဖြတ်ချင်တယ်ဆိုရင်တော့ view ကနေပြီးတော့ clear guide ကိုနှိပ်ပြလိုက်ပါလို့ဆိုလို့ရှိရင်တော့original color ကနေပြီးတော့ဒီလိုပုံစံမျိုး color လေးပြောင်းသွားပြီဖြစ်ပါတယ်ဒီပုံလေးကိုတင်ထားချင်တယ်ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ Ctrl CS ကိုလည်းနှိပ်ပြီးလို့ရပါတယ်ဒီပုံလေးကိုပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSD ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG ဖိုင်လေးနဲ့ပဲတင်ပြလိုက်ပါမယ်ပြီးတော့ရှင်တော့ save ကိုနှိပ်ပြလိုက်ပါ quality မှာကြတော့အများနဲ့ဆက်နေဖြစ်နေရပါမယ်ဒီလိုပုံစံမျိုး color လေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီဟာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လုပ်ဖို့လည်းလုပ်သွားပါဦးနော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်